ကြံမီကျင်းပါရမယ့်2018ခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်ရွက်မှာအိုးဘိုအချင်းဦးစီးဌာနမှာ50ကျော်ဝင်ရောက်ဖြည့်ဆို့ဖို့လျှောက်ထားမှုရှိကြောင်းအိုးဘိုအချင်းဦးစီးဌာနမှသိရပါဗျ။ယခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်ရွက်မှာအိုးဘိုအချင်းဦးစီးဌာနမှ55ရောက်ဝင်ရောက်ဖြည့်ဆို့ရန်လျှောက်ထားမှုပြုလုပ်ထားကြောင်းကိုအိုးဘိုအချင်းဦးစီးဌာနကဒုတိယညွှန်ကြားမှုဦးချိုဝင်းထွန်းမှပြောပါဗျ။အရင်နှစ်ထက်ဒီနှစ်ဖြည့်ဆို့သူဦးရေပိုများပြီးအရင်နှစ်ကဝင်ရောက်ဖြည့်ဆို့သူ12ဦးရှိခဲ့တယ်လို့သူကပြောကြားခဲ့ပါဗျ။ဒါ့အပြင်တက္ကသိုလ်ဝန်ထမ်းဆောင်ရွက်မှာမင်္ဂလီနာမကျသောကလင်းငယ်များကြောင်းမှចောင်းသားចောင်းသူ၄ဦးဝင်ရောက်ဖြည့်ဆို့မှဖြစ်တယ်လို့လည်းသိရပါဗျ။တက္ကသိုလ်ဝန်ထမ်းဖြည့်ဆို့ရန်တက်ဆိုင်ရအလိုက်လျှောက်ထားမှုများပြုလုပ်ထားပြီးခုံနံပါတ်များကိုလာမယ့် February 19ရက်နေ့မှာထုတ်ပေးသွားမှာဖြစ်ကြောင်းသိရပါဗျ။နာမကျသောကလင်းငယ်များကြောင်းမင်္ဂလီမှာចောင်းဆရာမကြီးကတက္ကသိုလ်ဝန်ထမ်းကိုအပြင်ဖြည့်၃ယောက်နဲ့ចောင်းထဲက၁ယောက်၄ယောက်ဝင်ဖြည့်မှာဖြစ်တယ်လို့သိရပါဗျ။တက္ကသိုလ်ဝန်ထမ်းဆောင်ရွက်ကိုတနင်္ဂနွေလုံးအတိုင်းအတာအရလာမယ့် Match 9ရက်နေ့မှာ Match 16ရက်နေ့အထိကျင်းပသွားမှာဖြစ်ရာ Match 9ရက်နေ့မှာမြန်မာစာ၊၈ရက်နေ့မှာအင်္ဂလိပ်စာ၊၉ရက်နေ့မှာသင်္ချာ၊၁၂ရက်နေ့မှာဓာတုဗေဒ၊၁၃ရက်နေ့မှာယူပဗေဒနဲ့ Match 14ရက်နေ့မှာတော့ဇီဝဗေဒနဲ့ဘောဂဗေဒဘာသာရပ်များကိုဖြည့်ဆို့ရမှာဖြစ်ပါတယ်။